တမလာဟောင်းနယ်ဆယ်မင်တဲလောက်ကိုရှေးရခင်ထားရှိခဲ့မှုတဲ့ရောဘင်ကျွန်းရှိအချင်းခန်းငယ်ဤတော့ကိုလေလံတင်ရောင်းချနိုင်မှုကိုရပ်တန့်ရန်တောင်အာဖရိကအစိုးရကတောင်းဆိုခဲ့တယ်လို့ BBC သတင်းပုတ်တွင်ဖော်ပြထားပါတယ်။အဆိုပါလေလံတင်ရောင်းချခဲ့မှုမှာပြည်ခဲ့တဲ့ဇန်နဝါရီလကနယူးယောက်မြို့ဂါဆေးလေလံလုပ်ငန်းတွင်ဖြစ်ပြီးရောင်းချသူမှာနာမည်ဆိုးပြင်ကြော်ကြားခဲ့တဲ့အချင်းထောင်တွင်မင်တဲလောက်ကိုချုံနှောင်စောင့်ချက်ခဲ့ရသူထောင်ဆောင်ဟောင်းခရစ်စတိုဗရန်ဖြစ်ပါတယ်။တို့တော့မိမိတို့အစိုးရနဲ့အစိုးရလေတန်းတင်လူများလာရောက်ဆွေးနွေးခြင်းမရှိသေးကြောင်းတောင်အာဖရိကနိုင်ငံယဉ်ကျေးမှုဝန်ကြီးနာတီမတွာဝါကပြောပါတယ်။ဒီတော့ပိုင်ရှင်ကတောင်အာဖရိကပြည်သူတွေပါပဲ။ဒါဟာဘဒုရဲ့ကိုယ်ပိုင်ပစ္စည်းမှမဟုတ်ပါဘူးလို့ဝန်ကြီးကမှတ်ချက်ချခဲ့ပါတယ်။2023ခုနှစ်ဇန်နဝါရီလ28ရက်နေ့တွင်ပြုလုပ်ခဲ့တဲ့အစိုးရလေလံပွဲတွင်မင်းနယ်လိုက်တင်းကျိုင်းနေရာတဝက်ရှိအောင်းမေးဖွယ်ဥယျာဉ်နဲ့ပြတိုက်တွင်ရမွေရှာဖွေရန်ရည်ရွယ်ကြောင်းဂါဆေးလေလံလုပ်ငန်းကပြောပါတယ်။အဆိုပါအချင်းခန်းတော်တွေရောင်းရံပြတာထားတဲ့ပစ္စည်းများထဲမှာတစ်ခုဖြစ်ပြီးအခြားပစ္စည်းများမှာ The Lighthouse အမည်ရှိမင်းနယ်လာ၏မူရင်းပကြီးကမင်းနယ်လာလေးကျင်ကစီစပိန်နဲ့ထောင်ထဲတင်းတဲ့ record တို့ဖြစ်ကြပါဗျ။တောင်အာဖရိက၏အမျိုးသားသူရဲကောင်းနဲ့ခေါင်းဆောင်ဖြစ်သူမင်းနယ်လာသည်ထောင်ထဲ28နှစ်အတွင်း18နှစ်တိုင်းတိုင်းတောင်အာဖရိကနိုင်ငံကိတ်တောင်းမြို့ထဲတွင်ပါဝင်တဲ့ Robin John နိုင်အချင်းချခံခဲ့ရပါဗျ။ထောင်ဆောင် Crystal Brand ၏နောက်ပိုင်းတွင်မင်းနယ်လာနဲ့ရင်းနှီးတဲ့မိတ်ဆွေတူဖြစ်လာခဲ့ပါဗျ။1990ပြည့်နှစ်မှာတော့မင်းနယ်လာသည်ထောင်မှပြန်လည်လွတ်မြောက်လာခဲ့ပါဗျ။ပထမဆုံးလူမျိုးပေါင်းစုံရွေးကောက်ပွဲဖြင့်လူမျိုးရေးခွဲခြားမှုနှင့်အသားအရခွဲခြားမှုတို့ကိုအဆုံးသတ်စေခဲ့ပြီးနောက်မန်ဒဲလာသည်1994ခုနှစ်တွင်တောင်အာဖရိက၏ပထမဆုံးလူမဲသမ္မတဖြစ်လာခဲ့ပါသည်။သူသည်2013ခုနှစ်တွင်ကွယ်လွန်သွားခဲ့ပြီးသူကွယ်လွန်ချိန်မှာတော့အသက်65နှစ်အရွယ်ရှိပြီဖြစ်ပါသည်။